တော့ပုံမှန်လေးပဲပေါ့နော်ဒီညီကောင်ကောင်ကိုရဲလေးကြိုကလှုပ်ထားတယ်ကျွန်တော်က entertain နဲ့ကျွန်တော်ကပြိတ္တအဓိကဖြောပြခြင်းနဲ့နီးမျိုးစုံနဲ့ကျွန်တော်ဂီတဘက်မှာရောကျွန်တော်တေးဥစာဘက်မှာအဲ့လိုမျိုးပြောပြနေတဲ့ဒီအားလေးကို entertainment တစ်ခုအနေနဲ့စတင်ပြီးတော့လှုပ်ထားတာပေါ့နော်ဖြည်းဖြည်းချင်းတော့လာမှာပါခင်ဗျာအဲ့လိုရုပ်လူကြားထဲမှာသူများရဲ့နဲ့လည်းကျွန်တော်အဲ့လိုမျိုးအတိုက်ခံအဲ့လိုမျိုးတွေလည်းမရှိတော့ကျွန်တော်ကပုတ်ပုတ်တန်းလေးနဲ့ကိုအေးစေးတဲ့ပုံမှန်လေးပဲလှုပ်ရှားနေတာပါခင်ဗျာဂီတအနုပညာဘက်မှာဆိုလို့ရှိရင်တော့သူဟိုကျွန်တော်တချင်းတဘောတချင်းကိုပိုင်းတချင်းလေးတော့လှုပ်သွားဖို့ရှိပါတယ်ဘာလို့လဲဆိုတော့ကျွန်တော်ကိုအခုလည်းတချင်းတဘောမှာမရှိသေးဘူးမလှုပ်သေးတာလည်းပါတယ်အဲ့ကိုဘယ်လိုပြောမလဲဒါအခြေအနေမပြေးသေးတာကျွန်တော်ရဲ့ activity လေးကတခုပါလာပါပါကျွန်တော်တင်ဆက်ဖို့ရှိပါတယ်တချင်းဟုတ်အဲ့တော့မဟုတ်ပြက်လာဟိုအဲ့အချိန်ညတော့မှပဲကျွန်တော်တခုဆိုလို့ရှိရင်လည်းကျွန်တော်ရေးချိန်ညမှာပါကျွန်တော်တို့ Facebook account တွေကနေရောအဲ့လိုတခုဆိုလို့ရှိရင်ကြိုပြီးချိန်ညပေးပါမယ်ဟုတ်ကဲ့တရုပ်ဆောင်ပိုင်းနဲ့ပတ်သက်ပြီးတော့ရိုက်ထားတဲ့ရုပ်ရှင်ကားတွေကရုံမတင်သေးတာတွေရှိတယ်တင်ဖို့တွေလည်းနောက်နှစ်ထဲဆိုရင်ဖြစ်လာပါလိမ့်မယ်အဲ့ကြလို့ရှိရင်လည်းဂျိုကာပါတဲ့ကားလေးတွေများရုံတင်လာလို့ရှိရင်အားပေးနေတဲ့ပတ်သက်ပြီးလာရောက်ချင်းရှိဖို့ကျွန်တော်တခါတည်းဖိတ်ခေါ်လိုက်ပါသေးနှစ်ဆန်းထဲမှာလည်းကျွန်တော်ဟိုရုပ်ရှင်ကားကြီးနဲ့ဟိုဟာနဲ့လက်ခံထားပါတယ်ခင်ဗျဟိုဟာ series တစ်ခုလက်ခံထားပါတယ်ဟုတ် series ရိုက်ဖို့တွေလည်းရှိပါတယ်ခင်ဗျအဓိကတော့ character ပေါ်မှာကျွန်တော်တို့ပေးလာတဲ့ character ပေါ်မှာဝစ်စားဆိုလဲဝစ်စားပိုင်းစီဂျိုပြီး season ရလေးရှိရဲအဲ့လိုမျိုးလေးတော့နည်းနည်းတော့ရှိပါတယ်ဒါကျွန်တော်လိုပါသေးတယ်ကျွန်တော်အခုမှကျွန်တော်ရိုက်ရတိုက်တောင်အများကြီးမရှိသေးပါဘူးနောက်ပိုင်းကျမှကျွန်တော်တို့ကအဲ့လိုပြင်ဆင်မှုအပိုင်းတွေမှာအားအဓိကပို့ပြီးအားကောင်းကောင်းနဲ့ပြင်ဆင်ဖို့လေးတွေလည်းရှိပါတယ်ဟုတ်လာပါပါဖြည်းဖြည်းချင်းပေါ့ဟုတ်ကဲ့ရိုက်ထားတဲ့ကားရဲ့ရှိအခုမတင်ရုံမတင်နေရသေးဆိုလို့ရှိရင်ခဲပဲတရဲနဲ့တငယ်ရွာရှိတယ်ပြီးတော့ကျွန်တော်တချို့ကားလေးမှာဆက်နဲ့ဟိုတခန်းဒီတခန်းဟို၄၅ခန်း၆ခန်းလောက်နဲ့ပါထားတဲ့ကားတွေလည်းရှိရများတယ်ပြီးတော့ဟိုကိုတိုင်းဟိုမင်းလိုမျိုးတရုပ်ဆောင်ရတဲ့ဟိုဘောဘောကတော်တို့ပါလေယုံနေမှုရှိတယ်အဲ့လိုမျိုးလေးတွေပေါ့နောက်နေ့တည်းမှာတော့ကျွန်တော်ရောက်တင်တော့မယ်ထင်တာပဲဟိုအဲ့ပါကိုမြင့်ဥခင်လိုက်ကျွန်တော်လူရိုင်း၃ယောက်ကမင်းလိုဖြစ်နေတော့အဲ့လိုမျိုးလေးပေါ့အဲ့လိုလူရိုင်းဆက်လေးပေါ့အဲ့ကားလေးလည်းစမ်းတယ်ခင်ဗျာဟို Facebook လိုပါအောင်မှာလည်းနမူနာတွေထွက်လာရင်လည်းကျွန်တော်ထွက်လာဖို့ရှိပါတယ်ဟုတ်ကဲ့အခွင့်အရေးပေးလာတဲ့ပုံမှာလောက်ပြကြင်ပါသေးတယ်ဂျိုကဲကိုမထင်ရတယ်ဟာဂျိုကာကြီးကြောက်စရာကောင်းပါလားဆိုတဲ့ဟာမျိုးကိုလည်းကျွန်တော်အဲ့လိုမျိုးရတာကိုလည်းပေးကြင်ပါတယ်ဟာအဓိကတော့ကိုပေးလာကိုတိုင်းလည်းလောက်ပြကြင်ပါတယ်အဓိကကိုတွဲမြင်နေတာဟာသားနဲ့အဲ့လိုမျိုးပျော်ပျော်နေတတ်တာလေးတွဲမြင်တော့အဲ့ကာရက်တာလေးကိုပဲဟိုအကုန်လုံးကလာပြီးတော့ပေးနေကြတော့ကျွန်တော်လည်းအဲ့ပုံမှာပဲအကောင်းဆုံးထပ်ပြီးစူးစမ်းပြီးတရုပ်ဆောင်နေပါတယ်ခင်ဗျာဟုတ်ကဲ့အမြဲတမ်းဘယ်လိုပြောဝေဖန်မှုတွေကိုကျွန်တော်အမြဲတမ်းလက်ခံပါတယ်ဘယ်လိုပဲဖြစ်ကောင်းတာရှိတယ်ကျွန်တော်လိုအပ်တာလေးရှိသွားလိမ့်မယ်အဲ့ပုံမှာလည်းဘယ်လိုကျွန်တော်အကောင်းဆုံးနားလည်ပေးကြတဲ့ပြိတ္တရရှိတယ်လို့ကျွန်တော်ဘယ်လိုပဲဝေဖန်ထောက်ရှုတဲ့ပြိတ္တတွေအမြဲတမ်းကျွန်တော်ဘယ်လိုရင်ထဲကနေအတိအမှတ်ပြုကျေးဇူးတင်နေပါတယ်လို့အားလုံးတော့လည်းကျွန်တော်အကောင်းဆုံးစူးစမ်းနေပါတယ်ခင်ဗျာ